ပါလုံးဘေးကင်းကရရန်ကြပါစေ။စိတ်ဆောင်ကအောင်မြင်ပြီဆိုတဲ့ကောင်းစင်နဲ့ဟောပါမယ်။ကိုယ်ဘဝအတွက်ကိုစူးစမ်းနေကြတဲ့အခါမှာစိတ်ထက်အရင်အရေးကြီးတယ်။အဲ့ဒီစိတ်ထက်ကလေးကိုအမြဲတမ်းဆွာပေးနေရတာပေါ့။လောကီဘက်မှာပဲဖြစ်ဖြစ်လောကုတ္တရာဘက်မှာပဲဖြစ်ဖြစ်ကံစိတ်ဥတုအာဟာရကြောင့်ယုတ်ကဖောက်ပြန်တတ်တယ်။အဲ့ဖောက်ပြန်တတ်တဲ့ယုတ်ကိုပြန်ပြီးတော့ထိမ့်သိမ့်တဲ့အခါမှာလေဒီကံစိတ်ဥတုအာဟာရတို့နဲ့ပဲပြန်ပြီးတော့ထိမ့်ရတာပဲကိုပြုတ်နေတဲ့အလုပ်တွေမကောင်းလို့ရှိရင်ကံမကောင်းဘူးလို့ခေါ်တယ်လုပ်နေတဲ့အလုပ်ပြောနေတဲ့စကားတွေးနေတဲ့အတွေးမတန့်ဆိုင်ဘူးဆိုလို့ရှိရင်ဒါမကောင်းတဲ့ကံကိုလုပ်နေတယ်လို့ဆိုတော့ကံမကောင်းဘူးလို့ခေါ်တယ်အဲ့ဒီမကောင်းတာတွေလုပ်နေတဲ့အခါကျတော့အကျိုးပေးရလဲမကောင်းတာတွေပေးတတ်တယ်လောလောဆယ်ယခုဘဝမှာကိုပဲပေါ့ဒီလိုဆိုတဲ့အခါကျတော့ကံမကောင်းရင်ကံကောင်းအောင်ကုသိုလ်လေးတွေလုပ်ရတယ်အဲ့တော့အဲ့ဒီကုသိုလ်တွေလုပ်နေရင်လည်းစိတ်ပိုင်းဆိုင်ရမှာလဲစိတ်ကကိုယ့်ဘာသာကိုစိတ်ဓာတ်တွေကြာနေမယ်ဆိုရင်လူတွေကဘာမှမလုပ်ချင်ကြတော့ဘူးစိတ်ကြာနေပြီဆိုရင်လောကကိုလည်းအကောင်းဘက်ကနေမမြင်တော့ဘူး။ဒါကြောင့်ဒီစိတ်ကိုအကြခံလို့မရ။မရဘူးပြောလဲကြတာပါပဲလို့ပြောကြလိုက်မယ်။လက်ခံတယ်။ဒါပေမဲ့ဒါဘုန်းကြီးတို့ကလက်တွေ့စိတ်ကြကြသွားတဲ့သဘောပတ်ဝန်းကျင်အနေထားတွေအရာအခြေအနေတွေအရာစိတ်ကြကြသွားတဲ့အခါမှာဟေးစိတ်ကြနေလို့ဘာရလက်မထွက်လာတာမဟုတ်ဘူး။အဲ့တော့ပစ္စုပန်တက်တယ်မှာပဲနေပြီးတော့ပျော်ပျော်နေရှိတဲ့သူနဲ့ပျော်ပျော်နေရှိလာလေးနဲ့အဆင်ပြေအောင်နေစိတ်ကကြဘက်ကိုစဉ်းစားလိုက်ရင်လည်းကြသွားတယ်တက်တဲ့ဘက်ကိုစဉ်းစားလိုက်ရင်လည်းတက်သွားတယ်အဲ့တော့ဒီစိတ်ကိုညစ်သေးတဲ့အာယုံတွေမယူစေဘဲနဲ့တန့်စင်တဲ့အာယုံတွေယူနိုင်ဖို့စူးစမ်းပေးရတယ်တက်ကြွမဲ့အာယုံတွေယူနိုင်ဖို့စူးစမ်းပေးရတယ်အဲ့တော့ဒီစိတ်ကလေးတက်ကြွနေပြီဆိုလို့ရှိရင်တော့ရှေ့ကိုဆက်လျှောက်ခြင်းစိတ်ဖြစ်လာလိမ့်မယ်ဥတုတို့အာဟာရတို့ကလည်းသူကလည်းသက်ဆိုင်တယ်တခါတလေဥတုကဒါအေးနေတာမိုးတွေဒါရွာနေတာဆိုအလုံးမလုံးချင်တော့တာအဲမပြင်းနေတာတို့ဒီလိုဖြစ်သွားတတ်တာအဲတော့မိုးရွာသည်ဖြစ်ပါစေအေးသည်ဖြစ်ပါစေပူသည်ဖြစ်ပါစေဘယ်လိုအနေထားမျိုးမှပဲမဆိုနေတိုင်းနေတိုင်းဟာကိုဘဝအနာဂတ်တွေဒါဟာလေကရစ်တွေတနေ့တိုင်းတနေ့တိုင်းဟာလေကရစ်တစ်ထည့်ချင်းစီတက်နေတာအဲ့တော့တနေ့တိုင်းတနေ့တိုင်းမှာပြည့်ရမယ်အလုပ်ကိုပြည့်အောင်လုပ်မယ်အေးအေးမိုးရွာရွာဘလို့ဖြစ်ဖြစ်အဲ့တော့ဥတုကိုသူရင်ဆိုင်တာပေါ့အာဟာရပိုင်းဆိုင်ရာကတော့အလွန်ကျွန်းစားတာမျိုးတွေကျန်းမာရေးနဲ့မညင်ညွတ်တာတွေစားတာမျိုးတွေကိုရှောင်းညတာယုံနဲ့စားပြီးတော့အဲ့တော့ဒီကံစိတ်ဥတုအာဟာရနဲ့ပဲကိုယ့်ကိုယ်ကိုပြန်ပြီးတော့ပြုပြင်ယူရတယ်အဲ့ဒီမှာမှစိတ်ဓာတ်တကြွနေခြင်းဆိုတာအဓိကကြတယ်စိတ်ဓာတ်ဒီပတိပေါ့ဒီစိတ်ကိုဘယ်လိုမျိုးတကြွအောင်လုပ်ရမလဲဆိုတော့စိတ်ညစ်စရာကောင်းတဲ့အရာတွေမစင်စားနဲ့ပေါ့ပရမတစ္ဆေကိုယ့်ကိုစိတ်ဓာတ်ကြစေမဲ့စကားမျိုးတွေနားမထောင်နဲ့တလန်းပိတ်တဲ့အရာမျိုးတွေပေါ့ negative ဆောင်တဲ့အရာမျိုးတွေအနှုတ်လက္ခဏာဆောင်တဲ့အရာမျိုးတွေနားမထောင်နဲ့မကြည့်နဲ့အဲတော့ positive ဆောင်တဲ့အရာမျိုးတွေအပေါင်းလက္ခဏာဆောင်သောအကောင်းလက္ခဏာဆောင်သောအရာတွေကိုဖတ်ရတယ်လေ့လာရတယ်ပြီးတော့ကိုယ့်ကိုယ်ကိုလည်းအမြဲတမ်းတွန်းအားပေးနေရတယ်လှုပ်လိုက်စမ်းပြင်းမနေနဲ့နောက်ရှောက်လိုက်စမ်းပေါ်မှာအရေးချင်းရှိတယ်အရေးချင်းတွေကိုမြုပ်မနေစေနဲ့လုံနိုင်တာမှတမန်နေတိုင်းလုံနေစမ်းအဲ့တော့ကိုကိုကိုတွန်းအားပေးရတယ်ဒီအတိုင်းနေနေလို့ရှိရင်တန်ဖိုးလျော့တယ်ဘာအလုံးမှမလုပ်ဘဲနဲ့ထိုင်နေတန်ဖိုးလျော့တယ်ပတ်စံရသည်ဖြစ်စေမရသည်ဖြစ်စေလုံတဲ့တဲ့အလုပ်တွေအများကြီးရှိတယ်အဲ့အလုပ်တစ်ခုခုနဲ့ကိုကိုကိုနှစ်ထားလိုက်တာအဲ့တော့တနေ့ချင်းလုံသွားတဲ့အရာတွေကကြာလာတော့မတိမတာမတိမတာနဲ့ပြည့်တင်တဲ့အချိန်လဲကြရောဘွားကနေရုံလုံးကြီးပေါ်လာတတ်တယ်
ကိုယ်တည်အရေးချင်းပြောဝင်နေတဲ့သူတယောက်ဖြစ်ပေါ်ပေါက်လာတတ်တယ်။နေ့စဉ်လောက်ရမယ့်အရာတွေကကိုယ့်အတွက်ရေးခါထုတ်ကြီးစုနေသလိုပဲ။တနေ့နဲ့တနေ့နဲ့နဲ့လေးလာတဲ့အရာလဲတနေ့နဲ့နဲ့နဲ့လေးလာစာဖတ်ရင်လဲတနေ့နဲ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 ့အားထုတ်လား။ဒါလုံးနေဖို့ပဲလိုတယ်။လုံးနေတဲ့အခါမှာမလုပ်တဲ့သူတဲ့အားရပါ။ဒီတော့ အလုံးလုံးနေမယ်ဆိုလို့ရှိရင်တနေ့မှာရလတ်ဆိုတာရကိုရလာရမယ်အလျှော်ပေးတဲ့စိတ်မရှိဘူးဆိုရင်တနေ့မှာကိုလိုချင်တဲ့အခြေအနေမျိုးကိုရောက်ကိုရောက်ရမယ်ဟောဘယ်တော့မှစိတ်လျှော့မချဘူးဆိုပြီးကိုကိုကိုတွန်းအားပေးရတယ်အဲ့လိုဆိုစိတ်ကဆောင်းနေတော့အရာရာကိုတတ်တတ်ကြွကြွလုပ်မယ်တတ်တတ်ကြွကြွစီမံမယ်အဲ့လိုတွေကပြီးပြီးပြင်းနဲ့ပြီးမယ်နောက်ဆုံးတော့လိုချင်တဲ့ပုံရိပ်ကလေးရလာတာပဲ
ကျွန်တော်တို့ရဲ့ဒီမိမိရဲ့စိတ်ကိုဘယ်တော့မှကြာသွားခြင်း၊ထိုင်းသွားခြင်း၊မှိုင်းသွားခြင်းမဖြစ်အောင်တတိထားဆောင်ရှောက်ရင်းနဲ့အမြတ်တကြွဆွာဖြင့်နေနိုင်ပါစေလို့ဆုတောင်းပေးပါရယ်။လောကီရဲ့ကျိုးလောကုတ္တရာအကျိုးတွေပြည့်စုံကြ၍အားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ။